မကွေးမြို့မှာဖမ်းဆီးထောင်ချခံထားရတဲ့တရင်တောက်လူမျိုးကြီးအတွက်ဆန္ဒထုတ်ဖော်ခဲ့တဲ့တရင်တောက်တူကိုဒီကနေ့မြို့နယ်တရားရုံးကပြည်တံချမှတ်လိုက်ပါတယ်။အပြည့်စုံက RF တရင်တောက်ကိုဇော်တူကတရင်ပေးပို့ထားပါတယ်ရှင်။ဖမ်းဆီးထောင်ချခံ DVB တရင်တောက်နဲ့ကျောင်းသားမိဘလူမျိုးကြီးအတွက်ဆန္ဒဖော်ထုတ်ခဲ့တဲ့တရင်သမားတူကိုဖြစ်စဉ်9လကြာမြင့်ပြီးနောက်မှာပုံမှန်ဆက်ရှင်နဲ့တရားစွဲဆိုက AB လ24ရက်နေ့ကမကွေးမြို့နယ်တရားသူကြီးကဒဏ်ငွေ1000သို့မဟုတ်ထောင်ဒဏ်တစ်လပြည်တံချမှတ်လိုက်ပါတယ်။ဒါကတော့မီဒီယာတွေဟိုဒီလိုပေါ့ဗျာပုံမှန်ဆက်ရှင်နဲ့တရားစွဲပြီးတော့ဒီလိုဒဏ်ချတာလို့ထောင်ဒဏ်ချတာလို့ကတော့ကျွန်တော်အနေနဲ့ကတော့ဒါမီဒီယာလွတ်လပ်ခွင့်မရှိသေးဘူးလို့ပဲယူဆတယ်ဗျာ။ဒါဆို2008ဖွဲ့စည်းပုံအခြေခံဥပဒေမှာလည်းကျွန်တော်တို့လွတ်လပ်စွာနိုင်ငံသားတိုင်းကစာနာထုတ်ပေါ်ခွင့်ရှိပါတယ်။အဲ့ဒီတွင်ကျွန်တော်တို့အခုအဖြစ်နဲ့ဒေသန္တရရဲ့အုပ်စုပိုင်းနေရာတွေပေါ့နော်။ကျွန်တော်ကိုဆွဲတာကြည့်ကျွန်တော်9လကျော်မှဆွဲခံရတယ်။အဲ့တော့9လကျော်မှဆွဲတယ်ကျွန်တော်ကြတယ်မိတ်ကြတဲ့ပုံမှာတော့ဒီတရားအမိတ်ကြတဲ့ပုံမှာတော့ကျွန်တော်ဘာမှပြောပိုင်ပြောဆိုချင်တာမရှိပါဘူးဒါပေမဲ့ဒီမီဒီယာတွေနဲ့ပတ်သက်ပြီးတော့တရားစွဲဆိုတာတို့အရေးယူတာတွေတော့ကျွန်တော်တို့ကတော့ကျဉ်းနာရှုတ်ချတယ်မီဒီယာတွေပေါ်ဖန်ဆီးထောင်ချတာတွေဟာမကွေးတန်းဒေသအတွင်းမှာအများဆုံးနဲ့ပြင်းထန်ဆုံးဖြစ်ခဲ့တယ်လို့ဆိုပါတယ်သတင်းလောကဒါဒီကိုဒါနှိတ်ကိုချင်လို့ရတယ်ကျွန်တော်အော်တော့ကျွန်တော်တို့ကိုဒိတိုင်းဒေတာကြီးပါနော်မီဒီယာကိုထောင်ချတာလဲ Unity ဆိုရင်လဲထောင်ဆယ်နှစ်ထောင်ဆယ်နှစ်ကနေယူရမလို့ခုနှစ်လျှောက်အမြင့်ဆုံးပဲအဲ့တော့အမြင့်ဆုံးမှာဒိတိုင်းဒေတာကြီးအတွက်မှာမီဒီယာကိုနှိပ်ကွထားတယ်အဲ့အသေးခွဲလေးပါမကျန်ကျွန်တော်ကတော့နှိပ်ကွတယ်လို့ပြောမကြမီချိန်ကာလဟာရွေးကောက်ပွဲဆိုင်ရာသတင်းပေးပို့ရာတွေရှိလာရတော့မှမို့သတင်းမီဒီယာသမားတွေအနေနဲ့တိကျမှန်ကန်တဲ့သတင်းတွေပေးပို့နိုင်ကြရမယ်လို့လဲဆိုပါတယ်ဒါမျိုးဖြစ်ပြက်မျိုးဟာဒါမျိုးဖြစ်ပြက်မျိုးဟာရခိုင်ပါလီမန်ဒီမိုကရေစီလက်ထက်တုန်းကလည်းပဲအဲရွေးကောက်ပွဲတွေနီးလာတဲ့အချိန်မှာသတင်းမီဒီယာတွေရဲ့လွတ်လပ်ခွင့်ကိုဖိနှိပ်ချုပ်ဖြေတာမျိုးတွေကြုံခဲ့ရပူပါတယ်အခုလိုရွေးကောက်ပွဲကာလနီးလာတာနဲ့အများသတင်းမီဒီယာတွေအပေါ်မှာဖိနှိပ်ချုပ်ဖြေမှုတွေသူတို့ရဲ့လွတ်လပ်ခွင့်တွေပေါ်မှာတာစီပိတ်ပင်မှုတွေကိုဆက်လက်ကြုံတွေ့လာရတယ်ပေါ့ဒီလိုကြောင့်မလို့သတင်းမီဒီယာတွေအနေနဲ့သတို့တက်နိုင်တဲ့စွန့်နိုင်တဲ့အခြေအနေတခုကနေပြည်သူတွေကိုရဲဝံတင်ပြထောက်ပြတဲ့အလုပ်တွေဟာဆက်လက်လုပ်ကင်ဆောင်တဲ့အခြေအနေပဲဖြစ်တယ်။ဒါမှလည်းပဲပြည်သူတွေအနေနဲ့သတင်းမှန်အခြေအနေမှန်တွေပြည်သူတွေစီကိုရောက်ရှိလာပြီးတော့တကယ်ပဲသေးစင်ပေးတိုက်တဲ့မဲရသင်ရလိုက်တဲ့ပြည်သူကိုယ်စားလှယ်စစ်စစ်တဲ့ပြည်သူကြားထဲကနေပေါ်ထွက်လာမယ်လို့ကျွန်တော်မျှော်လင့်ပါတယ်။နိုင်ငံရေးလေးလံနေသူအတိုင်းအတာချို့ကတော့ဒီလိုမီဒီယာသမားတွေကိုတမင်ကြီးကြွက်ရှိရှိတရားစွဲဆိုပြစ်ပေးနေတာတွေဟာပြပြန်ပြောင်းလဲရေးကိုအမှန်တကယ်ရှေ့ရှုတဲ့အစိုးရတရားပေါ်ပေါက်ဖို့ကိုတုံ့နှေးစေတယ်လို့ဝေဖန်ထောက်ပြနေကြပါတယ်ခင်ဗျာ